ပစ္စုပ္ပန်ကာလတိုင်းပစ္စုပ္ပန်ကာလတိုင်းမှာဉာဏ်စိတ်ကလည်းဖြစ်ပြီးရင်တော့ပြတ်သွားတာပဲ။ကြာစိတ်ကလည်းဖြစ်ပြီးရင်ပြတ်သွားတာပဲ။နာစိတ်ကလည်းဖြစ်ပြီးရင်ပြတ်သွားတာပဲ။စားစိတ်ကလည်းဖြစ်ပြီးရင်ပြတ်သွားတာပဲ။ထိတဲ့စိတ်ကလေးကလည်းဖြစ်ပြီးရင်ပြတ်သွားတာပဲ။တွေးတဲ့စိတ်ကလေးကလည်းဖြစ်ပြီးရင်တော့ပြတ်သွားတာပဲ။ဒီအပြစ်ကလေးကိုသူကရှုပေးရတယ်။ဒါကြောင့်ကျေးဇူးတော်ရှင်အက္ခမပါဏိတမုဂ္ဂုဆရာတော်ဖရာကြီးကမြတ်စွာဘုရားအလိုတော်ကြောင့်ရှိရာကမှာမရှိတဲ့သဘောဟာအနိစ္စ။ရှိရာကမှာမရှိတဲ့သဘောလေးဟာသူကအနိစ္စ။ဒီအနိစ္စစုမှတ်နေတာကိုသူကဝိပဿနာလို့ခေါ်ရတယ်။မြန်မာလိုဆိုလို့ရှိရင်ရှိရာကမှာမရှိတဲ့သဘောသည်အပြက်အနိစ္စပြက်သွားတိုင်းပြက်သွားတိုင်းပြက်တယ်ပြက်တယ်